အားလုံးဝင်မင်္ဂလာပါမြန်မာစီဗေအင်ဂျင်နီယာတစ်ချက်နေကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်မျှဝေပြီးတော့မယ်အကြောင်းအရာလေးကတော့စီဗေအင်ဂျင်နီယာတရားတီးကိုတီးရမယ်အချိန်ကန်ချက်လေးတွေကိုမျှဝေပြီးတော့မှာဖြစ်ပါတယ်ခင်ဗျာဗီဒီယိုလေးမစတင်ခင်ကျွန်တော်ရဲ့မြန်မာစီဗေအင်ဂျင်နီယာတစ်ချက်နေလေးကို အခုကျွန်တော်ပြောပြပေးသွားမယ်အချိန်ခံရှက်လေးတွေကကျွန်တော်တို့စိုက်တွေထဲမှာအတုံးများတဲ့အချက်လေးတွေကိုကျွန်တော်ကနှုတ်ထုတ်ပြီးတော့အချိန်ခံရှက်လေးတွေပြောပြပေးသွားမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့နံပါတ်1 ဝမ်1.63 kg ရှိပါတယ်။လေးရချစ်စက်ပိတ်တာကိုလိုချင်ရင်ကျွန်တော်တို့က1.63 kg နဲ့မြောက်လိုက်ပါ။ကျွန်တော်တို့တန်လိုချင်တဲ့ဆိုရင်တော့တဒံမှာ1000 kg ရှိတဲ့အတွက်1000နဲ့စားရင်တန်ရရှိမှာဖြစ်ပါတယ်ခင်ဗျာ။နံပါတ်3ချက်ကတော့ကျွန်တော်တို့စိုက်တီတော်တော်များများမှာအသုံးပြုတဲ့အရာလေးပဲဖြစ်ပါတယ်။ဒါကပါလဲဆိုတော့တစ်တန်20ဖြစ်ပါတယ်။တစ်တဒံမှာခုနောက်200 running fee ရှိတဲ့အတွက်900နေရာနဲ့တွက်ပါတယ်ဒါဆိုရင်ကျွန်တော်ကဥပမာပြောပြရမယ်ဆိုရင်3တစ်ဆိုရင်3နဲ့တင်တဲ့ကိုမြောက်ပေးလိုက်ပါပြီးရင်3နဲ့900နေရာ running fee ကိုစားလိုက်ရင်ကျွန်တော်တို့လိုချင်တဲ့တစ်တန်ရရှိမှာဖြစ်ပါတယ်ပြီးတော့ကျွန်တော်ရဲ့ဗီဒီယိုတွေမှာလည်းတစ်တန်20ကိုအကျင့်ရှင်းပြထားတာလေးရှိပါတယ်အဲ့ဒီမှာလည်းတွားပြီးတော့လေ့လာလို့ရပါတယ်ခင်ဗျာ နံပါတ်4ကတော့ကျွန်တော်တို့စိုက်တွေထဲမှာအလွယ်တကူတခြင်းစာအတွက်ဘီးလက်မြေတွက်နည်းပဲဖြစ်ပါတယ်ဘီးလက်မြေတခြင်းစာကိုကျွန်တော်တို့အလွယ်မှတ်ထားတာဖြစ်ပါတယ်ဒါဆိုရင်ဘီးလက်မြေတခြင်းစာကိုဘယ်လိုတွက်မလဲဆိုတော့အလျားရဲ့အနံ့ရဲ့အမြင့်ရဲ့ကိုမြောက်လိုက်ပါပြီးရင်ရလာတဲ့အဖြေကိုတရားနဲ့စားလိုက်ပါပြီးရင်တော့ ratio 8 ရဲ့ ratio နဲ့စားလိုက်ပါဒါဆိုရင်ကျွန်တော်တို့လိုချင်တဲ့ဘီးလက်မြေအေးရရှိမှာဖြစ်ပါတယ်အခုအောက်မှာဖော်ပြထားတာလေးတွေက 1.3 အရှိုးမှာဆိုရင်ဘီးလက်မြေက12.58 kg မှာဖြစ်ပါတယ်။124အရှိုးမှာဆိုရင်ဘီးလက်မြေအိတ်က18.98 kg မှာဖြစ်ပါတယ်။1.15 အရှိုးမှာဆိုရင်ဘီးလက်မြေအိတ်က24.96 kg မှာဖြစ်ပါတယ်။ဒါကတော့ဘီးလက်မြေတခြင်းသာကိုစိုက်ထဲမှာအလွယ်တကူတွက်လို့ရအောင်နှုတ်လေးထုတ်ထားပေးတာဖြစ်ပါတယ်ခင်ဗျာ။ ဒါဆိုရင်နံပါတ်5အချက်ဖြစ်တဲ့အုတ်တွက်နီးကိုပြပြပေးသွားပါမယ်အုတ်တွက်နီးကတော့ကျွန်တော်တို့၄ခွဲစီမယ်ဆိုရင်၄ခွဲရုပ်စီမယ်ဆိုရင်အလျားနဲ့အနံကိုမြောက်လိုက်ပါရလာတာကို150 kg ရှိတဲ့အတွက်150နဲ့စားလိုက်ရင်ကျွန်တော်တို့လိုချင်တဲ့စကွဲဘီးရပါမယ်ရတာကို950နဲ့မြောက်လိုက်ပါဒါဆိုရင်အုတ်ရည်အတွက်ရရှိမှာဖြစ်ပါတယ်ကိုရုပ်ဆိုရင်တော့ကျွန်တော်တို့ကိုလက်မရုပ်စီမယ်ဆိုရင်အလျားရ
ပေးပြောင်းပြီးမှတွေ့ရင်ကျွန်တော်တို့လိုချင်တဲ့အုပ်အရေတော့ကိုရရှိမှာဖြစ်ပါတယ်။ကိုလမရဲ့ပေးပြောင်းတာက 0.75 ရှိပါတယ်ခင်ဗျာ။ဒီလောက်ဆိုရင်စေဘယ်အင်ဂျင်နီယာတယောက်တီးကိုတီးရမယ်အချိန်ကအချက်များအပိုင်း1ကိုနားလည်သဘောပေါက်ပြီလို့ကျွန်တော်အနေနဲ့ယူဆပါတယ်။နောက်ဗီဒီယိုဒီမှာ စေဘယ်အင်ဂျင်နီယာတယောက်တီးကိုတီးရမယ်အချိန်ကအချက်တွေဖြစ်တဲ့အပိုင်း1အပိုင်း3ဆက်ပြီးတော့ပြပြပေးသွားပါမယ်ခင်ဗျာ။နောက်ဗီဒီယိုဒီမှာပြန်လည်ဆုံးတွေ့ပါအောင်မယ်။ဗီဒီယိုလေးကိုပြီးအောင်ကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ။